STEM လို့အတူကောက်ခေါ်တဲ့သိပ္ပံနည်းပညာ engineering သင်္ချာဘာသာရပ်တွေကိုစိတ်ဝင်စားကြတဲ့အမေရိကန်အလယ်တန်းနဲ့အထက်တန်းကျောင်းသားတွေအတွက်ရည်ရွယ်ပြီးတော့နည်းပညာပြပွဲကျင်းပတာပါဒီပြပွဲမှာအာကာသ robot VR AR 3D printing လေစွမ်းအင်နဲ့တခြားနည်းပညာဆိုင်ရာတွေကိုတက္ကသိုလ်တွေရေတပ်ဆိုင်ရာကျောင်းတွေနဲ့ပုဂ္ဂလိကကုမ္ပဏီစုစုပေါင်း40လောက်ကတင်ကြားလေ့လာခြင်းတဲ့လူငယ်တွေအတွက်လာရောက်ပြသကြပါတယ်လူငယ်တွေကိုနီးပညာနဲ့ပတ်သက်ပြီးတော့အကျွမ်းတဝင်ဖြစ်အောင်ဘာကြောင့်ဆောင်ရွက်ပေးရသလဲဆိုတာကိုပြပွဲစီစဉ်သူတူကအခုလိုပြောပါတယ် We need young motivated ငယ်ရွယ်တက်ကြွသူတွေရဲ့စိတ်ကူးစိတ်ဓာတ်တွေလိုအပ်ပါတယ်ပြဿနာကိုမတူတဲ့အမြင်ရှုထောင့်ကနေအဖြေရှာမဲ့သူတွေလိုအပ်ပါတယ်သူတို့ကကျွန်တော်တို့အနာဂတ်ဖြစ်တာကြောင့်သူတို့ရှောက်ရမယ့်လမ်းကိုပြပေးမှဖြစ်တယ်လို့သူတို့ကလည်းရည်မှန်းချက်အောင်မြင်အောင်လုပ်ဖို့လိုပါမယ်ဒါကြောင့်သူတို့ကိုခုကလေးကဒီပညာတွေနဲ့မိတ်ဆက်ပေးပြီးကြိုးစားခြင်းစိဖြစ်လာအောင်ဆောင်ရွက်ပေးနေတာပါ STEM ပြပွဲမှာ360 at ဓာတ်သင်ပုံနီးပညာကုမ္ပဏီလည်းပါဝင်ပါတယ်မြန်မာနိုင်ငံမှာ AI နီးပညာကိုသုံးပြီးတော့ဖုန်းနဲ့သင်ကြားလေ့လာနိုင်တဲ့သင်ခန်းစာအများပြားလဲရေးဆွဲခဲ့တာပါဒီပြပွဲမှာဘယ်လိုနည်းပညာနဲ့ပတ်သက်ပြီးတော့လာရောက်ပြသတာပါလဲ တခုကတော့ elements တွေရခေါ်တယ် element ဆိုတာဒီperiodic table မှာရှိတဲ့ကျွန်တော်တို့ elements အခု30ကိုကျွန်တော်တို့ display လုပ်ထားတယ်ဥပမာဆိုရင်ကျွန်တော်တို့ကflash card လိုဟာလေးတွေနဲ့လုပ်တော့ flash card တစ်ခါကိုelements တစ်ခုပေါ့နော်နောက်ပြီး flash card တွေအပေါ်မှာ augmented reality တင်လိုက်တော့အဲ့ဒီ elements လေးတွေကဘယ်လိုဖြစ်တယ်ဆိုတာတွေနောက်ပြီးတော့သူတို့တကယ်မမြင်ရတဲ့သူတို့ရဲ့electronic structure တွေဘာတွေအစားကျွန်တော်တို့သိရမယ်နောက်တစ်ခုကတော့ကျွန်တော်တို့ circuits အဲ့တော့ circuits လေးတွေကကျွန်တော်တို့ဒီ circuits တစ်ခုချင်းစီကိုအဲ့ circuits တွေဘယ်လိုလုပ်ရလဲ components တွေပါတယ်ဆိုတာကိုဒီလိုမျိုး 3D 4D လို့ခေါ်တာပေါ့နော်ကျွန်တော်တို့ manipulate လုပ်လို့ရတယ်အဲ့ဒီ 4D image လေးတွေနဲ့ကျွန်တော်တို့ explain လုပ်ထားတာဖြစ်ပါတယ်360 at ကုမ္ပဏီဟာမြန်မာကလေးငယ်တွေပညာသင်ကြားရေးနဲ့ပတ်သက်တဲ့ application တော်တော်များများရေးဆွဲခဲ့တယ်လို့ဆရာဆရာမတွေမိဘတွေအတွက်သင်ကြားရေးအထောက်အကူပြု application တွေလည်းရေးဆွဲခဲ့ပါတယ်ခုအခမဲ့ application တော်တော်များများထုတ်လုပ်ထားတာကြောင့်လဲသုံးဆွဲသူ9သိန်းလောက်ရှိနေပါပြီဒီကနေ့ပြပွဲမှာလာရောက်ကြတဲ့လူငယ်တွေကလည်းစိတ်ဝင်စားကြတယ်လို့ဆိုပါတယ်ကျွန်တော်တို့လို developing country အနေနဲ့လေ့လာစရာတစ်ခုပေါ့နော်ဒီမှာကသူတို့အရန်လဲ proud ဖြစ်တယ် Navy student တွေဖြစ်ရတာပေါ့နော်သူတို့အလယ်တန်းနဲ့တချို့ကလေးတွေဆိုရင်ကိုတို့လည်းတွေ့လိမ့်မယ်သူတို့ Navy ဝတ်စုံလေးနဲ့အလယ်တန်းကျောင်းအထက်တန်းကျောင်းသားလေးတွေသူလာပြီးတော့တက်ကြတယ်လာတက်ပြီးတော့သူတို့ကသွားတာ public school ကိုသွားတယ်ဒါပေမဲ့ Navy program ကို weekend မှာသူတို့တက်တယ်အခု Navy program ကဒီလို sponsor လုပ်ပြီးတော့တနိုင်ငံလုံးမှာရှိတဲ့ကလေးတွေကိုအစစ်မြင့်သိပ္ပံနဲ့နည်းပညာတွေကိုသူတို့မိတ်ဆက်ပေးတယ်ပြီးရင်လည်းဒီ program တွေတစ်ဆင့် graduate ဖြစ်သွားရင်သူတို့က Navy ကိုဝင်ခွင့်ရမယ်ပေါ့နော်သူတို့ကလေးတွေကအရန်သူတို့ Navy ဝင်ရတာဂုဏ်ယူတယ်တကယ်နိုင်ငံကိုကာကွယ်ခွင့်ရမယ်နိုင်ငံရဲ့အရေးပါတဲ့အခန်းကဏ္ဍကိုမူလာတဲ့အလှည့်တန်းတွေကစပြီးလုပ်တယ်ဆိုတော့သူတို့ကလေးတွေကိုကြည့်ရတာမျိုးလုံးတွေအယောင်တောက်နေကျွန်တော်လည်းအဲ့ကလေးတွေနဲ့ခုနစကားပြောပြတယ်သူတို့လည်းတော်တော်လေးစိတ်ဝင်စားကြတယ် augmented reality အားလုံးကဒီမှာကလေးတွေလက်ထဲမှာလည်း mobile phone က accessible ဖြစ်နေတော့သူတို့အနေနဲ့ဘာမှအသစ်ဆန်းတွေထပ်ဝယ်စရာမလိုဘူးဒါပေမဲ့ဒီ product လေးနဲ့စပြီးလေ့လာလို့ရတယ်ဆိုတဲ့အကြောင်းလေးမိတ်ဆက်ဖြစ်တယ်ဟုတ်360 at ဟာတင်ကြားလေ့လာရမှာအထောက်အကူပြုကြောင်း application ကိုစမ်းသပ်သုံးစွဲသူတူကအခုလိုပြောရတယ်Well, it tells you about like different types. Dress အမျိုးမျိုးအကြောင်းဒီ apps ကရှင်းပြထားပါတယ်။ဒါတကယ်ကိုကောင်းပါတယ်။ကျောင်းမှာအဲ့လိုမျိုးမတင်ရပါဘူး။ Navy League အဖွဲ့ဟာ American ရေတပ် Marine တပ်နဲ့ကမ်းရိုးတန်းတပ်တွေအတွက်ပံ့ပိုးအထောက်အကူပေးရတဲ့အရက်ဖက်အဖွဲ့အစည်းဖြစ်ပါတယ်။ဒီအဖွဲ့ဟာရေတပ်မှာတာဝန်ထမ်းဆောင်လူသူတွေကိုငယ်ရွယ်စဉ်ကတည်းကစနစ်တကျလေ့ကျင့်သင်ကြားပေးပါတယ်။နယ်မြေလိုက်ဖွဲ့စည်းပေးထားတဲ့ unit တွေမှာ9တန်းကနေ12တန်းအထိအသက်8နှစ်ပြည့်သူတိုင်းစတင်ပါဝင်နိုင်ပါတယ်။စီကံတေဝမှုခေါင်းဆောင်မှုနည်းပညာနဲ့ပတ်သက်တာတွေကိုစနစ်တကျလေ့ကျင့်သင်ကြားပေးပြီးတော့အထူးအစီအစဉ်အနေနဲ့စစ်တပ်ရဲ့အဆင့်အတိုင်းတဖြည်းဖြည်းချင်းယာရုတက်ပြီးသွားပါတယ်It is awesome. I've been here once before. ဒီပြပွဲကအလွန်စိတ်ဝင်စားစရာကောင်းပါတယ်။အရင်ကလည်းလာဘူးပါတယ်။ဒီကိုလာရတာကြိုက်ပါတယ်။ ice cream လည်းကျွေးပါတယ်။ဓာတ်ပုံလည်းရိုက်ပေးပါတယ်။စစ်ဖက်အဖွဲ့အစည်းတွေရဲ့လုပ်ငန်းတာဝန်တွေအကြောင်းလည်းသိရတဲ့အတွက်လွန်တန်ဖိုးရှိပါတယ်။ It's awesome. April 2ရက် Gaylord Convention Center မှာကျင်းပတဲ့ STEM နည်းပညာပြပွဲဟာ6ကြိမ်မြောက်ပါပြပွဲလာသူကျောင်းသူကျောင်းသားတွေဟာနည်းပညာဆိုင်ရာပြကန်းတွေမှာလက်တွေ့ဝင်ရောက်ဆန်းသတ်နိုင်တယ်လို့မိဘတွေအနေနဲ့ရောကျောင်းသူကျောင်းသားတွေရောပါသူတို့ရဲ့အနာဂတ်ရှောက်လန်းရမယ့်လမ်းကြောင်းရွေးချယ်နိုင်မှုအခွင့်အလမ်းတွေပုံမှုရရှိနိုင်မှာလည်းဖြစ်ပါတယ်ခင်ဗျာ